จ้างอะไรจ้างกันบ่ว่าเบ้อป้องเนี่ยซอเม้เด้แม่นบ่เปลี่ยนยาตะเลแน่นะชั่นชั่นชิกูตุนะคะเปลี่ยนน้ําเลยหมองดูพงล้วนญาริสูงาคันซาเด้นิทาเก้จีเอ็มยาควဲสะลုံးหมดตะปูลุยมะมันเนี่ยฉินเนี่ยยิงเวมาลาชิมะเทนทาเก้โหยังงาเลยอัจฉะตะปะลีมาเปียวนี่ดูกู ကျင်းကျင်းနာနာဖြစ်ရာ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 လောကနဲ့စဝင်ကစနဲ့ထောင်းနဲ့ဒုံးလောက်ပေါ်အချားမြင်ဆရာကကျွန်တော်ချီးမှနွားသွင်းစားတာနဲ့ဘေးဆပ်ဖို့တတ်တပ်ပွားမြင်လာတာတဲ့အဲ့လိုမရတဲ့ညစဉ်အခါကလုံးဝမရှိတော့ဘူးအာရင်စားများတစ္စကံကိုတစ္စနှုတ်မြိတ်စားတွေဝဲလာပြီးပွားမြင်မှာချက်ဆလပီးတော့နားစင်မှာပြ အိမ်မှာကြီးတယ်မှာလဆင်ကထတကယ်တမ်းလက်တွေ့နိုင်ချရင်တာရန်လေးတဲ့မင်းလက်ကလေးဆိုပြီးငါကြွားကျင်တာပါအချင်းမရှိတဲ့ဘွားတွေပါမမြရင်နာပြငါများမြင်မှာမလားပဲစီမဲသွားခြင်းရာသွားဖိတ်ဆိုပြီးမတားခြင်းမှာကွာမင်းများလဲစမွေနာကကြာတော့နှလုံးသားလေးဖြာဝင်လာရာချက်စပေါက်ကစကားရင်းပြကြအဲစကားကရောက်တရားဝင်ပါမလားမှန်တွေမှပြင်ကသွားသူ့ဘက်ကရန်တွေအစထွင်လာသမျှဒိုးနေအောင်ရဲ့နှစ်ပတ်လဲအချိန်လေးတကယ်တမ်း
nya chit de ko ko na pe den dan rue cha yao ne po pye pye tu au nau the a kri rue pe pye se lo lan khwe da ta ta lon twa ma pat ta chi twa twa wo song pye de de so do chin rue ga nga twa a che ha bwa tu twa cha pye mi ga la me tiao twa phe bwa ta khu lon yin rue tha ma lo wa to yin nga na lon da nin chi twa chen ne yin wan ma la chi ma ten tha ye ho yin ga le a cha ta pa le ma pyo ni du go chin chin na na phi